အားလုံးမင်္ဂလာပါကျွန်တော်စာမျက်နှာ46မှာပါရှိတဲ့စာမျက်နှာ46ပေါ့နော်စာမျက်နှာ46မှာပါရှိတဲ့ paper table အသုံးပြုနည်းလေးကိုဆက်သွားကြမယ်နော်အဲ့တော့ကျွန်တော် paper table ကိုအသုံးပြုမယ်ဆိုရင်ကျွန်တော်တို့ report ပေါ့ကျွန်တော်စစ်ထုတ်မဲ့အရာလေးတွေကိုခေါင်းထဲမှာထားပေါ့ကျွန်တော်စစ်ထုတ်မှာဒီမှာပေါ့2015နံပါတ်1အနေနဲ့စစ်ထုတ်ပြမှာ2015မှာပကူးမှာဒီဇာတ်တွေကဘယ်လိုတွေရောင်းရလဲပေါ့နော်ငွေဘယ်လောက်ရောင်းရလဲဒါလေးပေါ့2015ပကူးပေါ့နော်အဲ့တော့ဒါလေးကို paper table ဖန်တီးမယ်ဆိုရင်ဒီထဲမှာ set ကွက်မှာပေါ့နော်ကာစာလေးချတာပြီး insert တွေဝင်မယ်paper table အတိုင်းလေးထွက်လာနော်အဲ့ဒါ paper table ဆိုသူ့ရဲ့ area အကုန်လုံး select ဝင်ပါနော် new version နဲ့ပဲသွားမယ်နော် okay နဲ့ပဲလိုက်ဟုတ်ပြီဒါ paper table ဆရာလေးကြာလာအဲ့တော့ကျွန်တော်2015ပကူးဆိုတော့2015ဆိုရင်ရိယာကိုကျွန်တော် filter တဲ့ပြထည့်လိုက်မယ်နော် filter တဲ့ဟုတ်ပြီနော်ဒီမှာဒါရောက်သွားပြီပြီးတော့ region ပကူးမှာရောင်းရတဲ့သူကြည့်မယ်ဆိုတော့ region ကိုကျွန်တော်ဒီ row ထဲကိုထည့်လိုက်မယ်အဲ့တော့ကျွန်တော်စစ်ထုတ်ကြည့်မယ်2015ရှာမယ်2015ပြီးတော့okay ပေးမယ်နော်2015ရောက်ရင်ပြီးရင်ကျွန်တော်တို့ကြည့်မှာပကူးဆိုတော့ပကူးကို select ပေးလိုက်ပြီး okay ဟုတ်ပြီ2015ပကူးမှန်နေပြီအဲ့တော့ဘယ်လိုရောင်းရတယ်လဲပြီးတော့ငွေဘယ်လောက်လဲပေါ့အဲ့တော့ဘယ်လိုရောင်းရလဲဆိုကျွန်တော် save man လို့လာပြီ save man ကိုကျွန်တော်တို့က row တွေကိုပြစ်ထည့်လိုက်မယ်ဖြူရောင်းရတယ်အဲ့ငွေဘယ်လောက်ရောင်းရလဲအမောင့်ကိုကျွန်တော်တို့ value တွေကိုထည့်မယ်နော်3သိန်းခွဲရောင်းရတယ်ပေါ့ဒီတိုင်းလေးအဲ့တော့ကျွန်တော်မူရင်း table ကိုပြန်ကြည့်မယ်2015ပကူးဆိုတော့ပကူးဟုတ်ပြီ2015လည်းမှန်သွားပြီပကူးလည်းမှန်သွားရောင်းရတဲ့အတွက်ဖြူပြီးတော့3သိန်းခွဲဒါဆိုကျွန်တော်တို့ paper table နဲ့စစ်ထုတ်တာမှန်သွားပြီပေါ့နော်ဟုတ်ပြီနောက်တစ်ခုပါလဲဆို2016မှာရန်ကုန်မှာရောင်းရတဲ့တူတွေကိုရှာမယ်2016အဲ့တော့ကျွန်တော်တို့ဒီရီးယားကိုရှိတဲ့အတွက်ကြောင့်မို့ဒီထဲမှာ2016ယူလိုက်မယ် okay နှိပ်လိုက်မယ်နော် region နဲ့ထည့်ပြီးတော့ရင်ဟုတ်ပြီကျွန်တော်ဒီ slide ကိုဖြုတ်မယ်နော်ရန်ကုန်မှာမှတ်ချင်မယ်ပြီး okay ပေးမယ်ရန်ကုန်မှာရောင်းရတဲ့သူတွေမြင့်နဲ့တင်းရောင်းရတယ်ပေါ့ဒါဟုတ်ပြီနော်အမောင်လဲပါပေးစားပြန်2016မှာမြင့်ရင်တင်းအဲ့တော့ table ကိုတွားကြည့်လိုက်မယ်ဟုတ်မဟုတ်ပေါ့နော်2016 area 2016ပေါ့မြင့်ရန်ကုန်တည်ကြပြီးတော့တင်းကိုရှာမယ်နော်ဒီမှာတင်းနှစ်ခုပြီးတော့သူတို့က2016ဟုတ်နော်ဒါတွေက2016တော့ရောင်းရတယ်သူတို့ကခင်တို့ချစ်တို့ကြောင့်နေပြီးတော့မှရောင်းရတယ်အဲ့ဒါတို့ကြောင့်မို့ကျွန်တော်စစ်ထုတ်2016ရန်ကုန်ဆိုတော့2016လည်းမှန်တယ်ပြီးတော့ရန်ကုန်မှာဆိုရင်ဒီမြင့်နဲ့တင်းပဲရှိရနော်ဟုတ်ပြီဒါလေးကိုကျွန်တော်တို့ table တစ်ခုဖြစ်ဖန်တီးခြင်းနဲ့ဆိုရင်တော့ဒီဒါလေးကို double click နှိပ်လိုက်ပါနော် double click နှိပ်လိုက်ရင်သူပါတူ table လေးတစ်ခုတိဆောက်သွားတယ်မြင့်ရယ်တင်းရယ်ပေါ့ရန်ကုန်2016ခုနှစ်เนาะဟုတ်ပြီအဲ့လိုပဲစစ်ထုတ်ပေါ့เนาะနောက်တစ်ခုကဘာကိုစစ်ထုတ်မလဲဆိုရင်ဂျွန်လာမှာရောင်းရတဲ့စေမန်တွေပေါ့အမဂျွန်လာမှာရောင်းရတဲ့တူတွေကိုကျွန်တော်တို့စစ်ထုတ်မှာpaper table ပြန်သွားမယ်ဂျွန်လာဒါတွေကိုကျွန်တော်ပြန်ဖယ်လိုက်မယ်เนาะဒီဆရာကွက်လေးတွေကိုဆွဲပြီးတော့ဖယ်လိုက်လို့ရပါတယ်ကလေးလေးနဲ့ဟုတ်ပြီအမောင့်လည်းဖယ်လိုက်မယ်ဒီတိုင်းဆိုရင်ဒီနေရာပြောင်းเนาะဒီ paper table ဒီဟာနှိပ်လိုက်မှထွက်လာတယ်အဲ့တော့2000ဂျွန်လာမှာရောင်းရတဲ့စေမန်အဲ့တော့လတွေကိုကျွန်တော်လတွေဆိုတော့ဗာလဲမန်ကိုကျွန်တော် filter ထဲထည့်လိုက်ပြီးတော့စေမန်တွေကိုကျတော့ဆွဲပြီးတော့ row ထဲထည့်လိုက်စေမန်နဲ့အကုန်ပေါ်တယ်ဒါပေမဲ့လိုချင်တာကဂျွန်လာမှာပဲရောင်းရတဲ့လိုချင်တော့ဂျွန်လာ okay ပေးလိုက်မယ်ဂျွန်လာမှာရောင်းရတာအောင်တို့ဖြူတို့စသည်ပေါ်လာနော်
ပြီးတော့ငွေသူတို့ရဲ့ငွေ amount တွေကိုကြည့်ချင်တယ်ဆိုရင်ကျွန်တော် value တွေကိုထည့်လိုက်ဟုတ်ပြီနော်ပြီးရင်ဒါတွေကိုကျွန်တော် table တစ်ခုဖြစ်မြင်ချင်တယ်ဆိုရင် double click နှိပ်လိုက်ရင် table မြင်နော်ဟုတ်နော် double click နှိပ်လိုက်ရင်အားလုံးစုပြီးတော့ table တစ်ခုရလာမယ်ဒါကကျွန်တော်တို့ဂျွန်လမှာရောင်းရတဲ့တူလေးစီရင်ပါအဲ့တော့ဘယ်နှဦးလဲဆိုတော့1 4 5ဦးပေါ့2000ဂျွန်လမှာရောင်းရတာအဲ့တော့ကျွန်တော် table ကိုပြန်တွားကြည့်လိုက်မယ်နော်ဂျွန်လမှာရောင်းရတဲ့တူတွေဆိုရင်ကျွန်တော်တို့ဘယ်မှာလဲဆိုရင်ဂျွန်လပုံမှာတွက်ခဲ့တာကျွန်တော်5ဦးဆိုတော့တွက်ကြည့်လိုက်မယ်ဟောဒီမှာအောက်မှာ1ယောက်မှာ1ယောက်နော်4 5ဟုတ်ပြီအောင်ရအောင်စပြီးစုတူပေါ့နော်โอเคဒါကျွန်တော်တို့ပေးစာမျက်နှာ46မှာပါရှိတဲ့ paper table ပေါ့နော်မိမိစစ်ချုပ်ခြင်းတဲ့အကြောင်းအရာလေးတွေကိုအရင်ခေါင်းထဲမှာစဉ်းစားပြီးတော့ paper table တိစောက်ပြီးစစ်ထုတ်ပါနော် slash ပေးပြီးတော့ insert ထဲကနေ paper table ပေါ့ဒီတိုင်းလေးသွားကြည့်ရင်ဒါ paper table okay နှိပ်လိုက်ရပြီပေါ့နော်မှာကြိုက်တာကိုကျွန်တော်တို့ဒီမှာ filter ထဲထည့်မယ် row ထဲထည့်မယ်ဒီ value ဆို amount နဲ့ပတ်သက်တာဆို value ထဲထည့်မှာနော်ဒီလိုစစ်ထုတ်ပြီးရပါတယ်စာမျက်နှာ46မှာပါရှိပါတယ် okay